သင်ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာအာလူကတလိပ်အစာသွတ်လုပ်မှာဖြစ်ပါတယ်အာလူကတလိပ်လုပ်တဲ့အခါမှာအများစုကကြတော့အာလူကိုပြုတ်လေးရှိပါတယ်ကျွန်တော်ကတော့ထုံးစံတိုင်းအာလူကိုမပြုတ်ဘဲနဲ့အခွန်ခွာမယ်ရေဆေးမယ်အတုံးတစ်လေးတွေလီးပြီးတော့အာလူကိုရေနွေးနွေးနဲ့ပေါင်းပါတယ်မပေါင်းခင်မှာအာလူတွေကကစီတက်တွေပါသွားအောင်လို့တစ်ခေါက်လောက်တော့ရေဆေးထားပေးပါရေဆေးပြီးရေစစ်ပြီးတော့စပြီးတော့ပေါင်းလို့ရပါပြီအာလူတွေနူဖို့အတွက်စုစုပေါင်းနိုင်ဝက်လောက်ပေါင်းပေးပါ15မိနစ်လောက်ပေါင်းပြီးသွားပြီဆိုရင်အာလူတွေအကျက်ညီအောင်အပေါ်အောက်ဇွန်လေးနဲ့လှန်ပေးပါပြီးသွားရင်အာလူတွေနူသွားပြီဆိုရင်တော့ကျွန်တော်တို့စပြီးတော့အာလူကိုထောင်းလို့ရပြီဖြစ်ပါတယ်ပေါင်းထားတာဖြစ်တဲ့အတွက်ကြောင့်အာလူတွေကရေတွေကိုစစ်ထုတ်ပေးပါအရသာအတွက်စားလေးနဲ့ငယ်ထည့်တယ်ပြီးသွားရင်အာလူကတ်တလိပ်လုံးတဲ့အခါမှာလုံးဝတာလွယ်ဖို့အတွက်ကျွန်တော်ကတော့အကြော်မှုတ်ထည့်ပါတယ်တချို့တွေကစံမုတ်ကိုထည့်လေးလည်းရှိပါတယ်အကျော်မုတ်တွေနဲ့အာလူးတွေကိုအားလုံးနယ်ပြီးသွားပြီဆိုရင်တော့ညက်သွားအောင်ထောင်းလို့ရပြီဖြစ်ပါတယ်ညက်ညက်လေးထောင်းမှတာအာလူးတွေကိုလုံးတဲ့အခါမှာပို့ပြီးတော့လုံးလို့ကောင်းပါတယ်အာလူးထဲမှာအစာသွတ်ဖို့အတွက်စက်တွန်တွေကိုနုံနုံလေးတွေဆင်ထားပေးပါတယ်အသားကိုကြတော့ကျွန်တော်ကဒီနေ့ကြက်သားပဲသုံးပါတယ်မိမိစိတ်ကြိုက်အသားနဲ့သုံးလို့ရပါတယ်အဆက်ကြိုက်တော့ငရုတ်ဒီစိတ်အနည်းငယ်လေးတီးပြီးတော့ထည့်ပေးပါအရွက်တွေနဲ့ကကြတော့နန်နန်ပေနဲ့ပူစီနံကိုနုံနုံလေးလေးဆင်ထားပေးပါတယ်ကျွန်တော်ကကြက်ရင်မုံသားကိုသုံးပါတယ်ကြက်ရင်မုံနှစ်ခုကြားထဲက chicken tender ဆိုတဲ့ကြက်သားအမြောင်းလေးကပို့ပြီးတော့နူးညံ့ပြီးတော့စားလို့လည်းပိုကောင်းပါတယ်အစာတုပ်ဖို့အတွက်စချက်လို့ရပါပြီဒေဝထဲမှာစီအနှဲငယ်ထည့်တယ်ကျွတ်တွန်ဒီလေးထည့်ပြီးတော့ကြည်ပြီးတော့မွေးလာတဲ့အထိချက်ပေးပါစီတက်တဲ့အခါမှာစီအများကြီးမထည့်ပါနဲ့အစာတွတ်တဲ့အခါမှာပေါက်ထွက်နိုင်ပါတယ်မွေးလာပြီဆိုရင်ဂျင်းနဲ့ကြက်တွန်ဖြူထောင်းထားတာဒါမှမဟုတ်ရင်အခုလိုမျိုး ready made ကိုတစ်စုံစာလောက်ထည့်ပေးပါစီတက်တာလုံးဝမွေးလာပြီဆိုမှမီယိုသီးစိမ်းနဲ့ငယ်ထည့်တယ်ပြီးသွားရင်ရတာတွေကစနွင်းမုံငရုတ်သီးမုံအနေငယ်မဆလာနောက်ပြီးတော့စားထည့်ပါတယ်အရသာမုံကြရင်တော့အရသာမုံထည့်လို့ရပါတယ်အားလုံးမှွေပေးပြီးသွားပြီဆိုရင်မှမိမိစိတ်ကြိုက်နှုံနှုံစင်ထားတဲ့အသားကိုထည့်ပါအသားတွေထည့်ပြီးသွားရင်ရေချက်ချင်းမထည့်သေးပဲနဲ့ခဏလေးကျွန်တော်ကတော့ကြော်ပေးပါတယ်ပြီးမှရေလေးအနေငယ်ထည့်ပါတယ်ထည့်ထားတဲ့ရေထဲကုန်သွားပြီးတော့ဒီကြက်သားတွေကစီမြန်လာပြီဆိုရင်တော့ကျွန်တော်တို့မီးပိတ်ပြီးတော့ခုနကနုံနုံစင်ထားတဲ့ပူစီနံနဲ့နန်းနန်းပင်ကိုထည့်လို့ရပြီဖြစ်ပါတယ်ဒါဆိုရင်တော့အာလူကတ်တလိပ်ထဲမှာအစာတုပ်ဖို့အတွက်အစာရပြီဖြစ်ပါတယ်အာလူတွေကိုအခုလိုမျိုးစီးနေအောင်ထောင်းထားမှတာလုံးဝတာပို့ပြီးတော့ကောင်းပါတယ်ကျွန်တော်တို့မုံလုံးရေပေါ်လုံးသလိုပါပဲခက်လုံးလုံးလေးလုပ်ပြီးတော့လက်မနဲ့အပေါက်ဖောက်ပြီးသွားရင်ကျွန်တော်တို့ခွက်ပုံစံလေးဖြစ်သွားအောင်ရင်လုပ်ပါဒါဆိုရင်တော့အစာထည့်ရတာအရန်ကိုလွယ်ပြီဖြစ်ပါတယ်အစာထည့်တဲ့အခါမှာပြည့်ကျက်နေအောင်တော့မထည့်ပါနဲ့ပြည့်ကျက်တဲ့အခါမှာပိတ်ရတာအနည်းငယ်ခက်ပါတယ်အခုလိုမျိုးအောက်ကပြီးတော့လှည့်တယ်အပေါ်ကပြီးတော့လက်မနဲ့လက်ညှိုးနဲ့ဖြည်းဖြည်းလေးဖိလိုက်တယ်ဆိုရင်ပဲဒီမုံလုံးရေပေါ်လုံးတလိုမျိုးပိတ်သွားပြီဖြစ်ပါတယ်ပြီးတော့မှခပ်ဖွားဖွားလေးလုံးပြီးတော့ပြားပေးပါလုံးထားတဲ့အာလူလုံးတွေကိုတချို့တွေကကြတော့ကြော်မုံနဲ့ကပ်ပြီးတော့ကြော်လေးရှိပါတယ်ကျွန်တော်ကကြတော့အကြော်မုံနဲ့ပဲကပ်ပြီးကြော်ပါတယ်အကျော်မုတ်ကပ်ပြီးတဲ့အခါမှာချက်ချင်းမကြော်ပါဘူးခဏလေးထားပေးပါဒါမှအကျော်မုတ်တွေကအာလူထဲမှာရှိတဲ့ရေလေးတွေနဲ့စိုးသွားပြီးတော့စီထဲမှာအမှုတ်တွေအများကြီးမဖြစ်တော့ပါဘူးကြော်တဲ့အခါမှာမီးအလဲလဲနဲ့ပဲကြော်ပေးပါကျွန်တော်က
မီအားအနှဲငယ်ပြင်းသွားတာကြောင့်တစ်ဖက်ကအယောင်ပြောင်းပြီးတော့အနှဲငယ်လေးတူးကျင်တယ်လို့ဖြစ်သွားပါတယ်အထဲမှာတူထားတဲ့အစာတွေကလည်းကြက်ပြီးသားဖြစ်တဲ့အာလူကလည်းပြုတ်ထားတာဖြစ်တဲ့အတွက်ကြောင့်အချိန်အကြာကြီးတော့ကြော်ပေးစရာမလိုပါဘူးအကျဲကအစာရဲ့အရသာခပ်ပြင်းပြင်းရှိမှသာအာလူကတလိပ်ကျော်ကပို့ပြီးတော့စားကောင်းတာဖြစ်ပါတယ်ကျွန်တော်ကထုံးစံတိုင်းအရသာကိုအများကြီးလျှော့ထားပါတယ်မိမိစိတ်ကြိုက်အရသာကိုကြော်တဲ့အခါမှာလိုတော့ပို့လျှော့ထည့်လို့ရပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ခင်ဗျားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်တိုင်နဲ့ like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာသင်ခင်ဗျားလုံးကျမ်းမှာပျော်ရွှင်ကြပါစေဘိုင်ဘိုင်